လုံးပဲမင်္ဂလာပါတွင်ခုံနီးပညာ YouTube channel မှာပြန်လည်ကြိုဆိုပါရစေကျွန်တော်နာမည်ထွန်းမင်းလို့ခေါ်ပါရစေဟုတ်ကဲ့ပါကျွန်တော်ဒီနေ့မျှဝေပေးမယ့်အကြောင်းအရာလေးကတော့တွင်ခုံနဲ့အလုပ်လုပ်တဲ့သူများအတွက်အရေးပါတဲ့ Micrometer အသုံးပြုပုံလေးပဲဖြစ်ပါတယ်ဟုတ်ကဲ့ဒီနေ့ဗီဒီယိုလေးမစခင်မှာကျွန်တော်ရဲ့ YouTube channel လေးကိုလည်း Live Subscribe လေးလုပ်ပေးဖို့တောင်းဆိုချင်ပါတယ်ခင်ဗျာโอเคအားဆိုရှင်ကျွန်တော်ဗီဒီယိုလေးကိုစလိုက်ရအောင်ခင်ဗျာခုရှိမှမြင်တွေ့ရတဲ့အရာတွေကတော့ Micrometer ပဲဖြစ်ပါတယ် Micrometer လို့ပြောလိုက်လို့ရှိရင်ဒီဟာကတစ်မျိုးတည်းမလာပါဘူးသူကအစင်လိုက်ပေါ့နော်နံပါတ်အသေးဆုံးကနေနံပါတ်အကြီးဆုံးအထိဒီဟာကဒီထုတ်လုပ်ထားတာဖြစ်ပါတယ်ဟုတ်ကဲ့ပါဒီ Micrometer ကတနည်းအားဖြင့်ကလေးပါတစ်မျိုးလို့လည်းသုံးနှုန်းကြပါတယ်ဘာကြောင့်ကလေးပါလို့ပြောကြလဲဆိုတော့ဒီ Micrometer နဲ့လည်းကလေးပါလို့ပဲတချို့သောပစ္စည်းတွေကိုတိုင်းတာလို့ရတဲ့အတွက်ကြောင့်ဖြစ်ပါတယ်ခင်ဗျာကဲပါအဲ့ဆိုရှင်ကျွန်တော်တို့ Micrometer မှာပါတဲ့နံပါတ်လေးတွေကဘာလဲဆိုတာကိုလေ့လာကြရအောင်เนาะဒီ Micrometer ကစောစောကပြောသလို size အစုံရှိပါတယ်ကျွန်တော်ဒီနေ့ဥပမာအနေနဲ့အသုံးပြုမှာကတော့25mm ကနေ 50mm ထိတိုင်းလို့ရတဲ့ Micrometer ပဲဖြစ်ပါတယ်ခင်ဗျာဒီမှာပါတဲ့နံပါတ်လေးတွေက 25mm ကနေစပြီးတော့မှတစ်စိတ်ချင်းစီကိုရေးမယ်ဆိုလို့ရှိရင် 50mm ထိဒီအစိတ်လေးတွေက25စိတ်ရှိပါတယ်ခင်ဗျာစီတစ်ခုကိုတိုင်းတော့မယ်ဆိုလို့ရှိရင်ဒီဟာလေးကိုလှည့်ပြီးတော့မှဘလောက် mm ရှိတယ်ဆိုတာအတူအလျှော့လုပ်ပြီးတော့တိုင်းလို့ရပါတယ်ကိုတိုင်းကျင်တဲ့နေရာရောက်ပြီးတိုင်းပြီးပြီဆိုလို့ရှိရင်ဒီဟာလေးနဲ့တော့ခတ်ပေးပါမို့လို့ရှိရင်တစ်ခုခုနဲ့တိုက်မိတာတို့ဘာလို့ဖြစ်တဲ့အတွက်ကြောင့်မမှန်ပဲဖြစ်နေတတ်ပါတယ်เนาะအဲ့ဒါကြောင့်မလို့တိုင်းပြီးပြီဆိုလို့ရှိရင်တော့ခတ်ဖို့မမေ့ပါနဲ့ခင်ဗျာဥပမာနေနဲ့ပစ္စည်းတစ်ခုကိုပေါ့နော်ကျွန်တော်ဒီတန်တုံးကိုကျွန်တော်တို့တိုင်းကြည့်မယ်ဘလောက် mm ရှိတယ်လဲဆိုတာဒီမှာတော့သူက42လို့ရေးထားရပေါ့နော်42 mm မှန်ဆိုတာကိုကြည့်မယ်အရင်ဦးဆုံးကျွန်တော်တို့ကလီပါနဲ့တိုင်းကြည့်မယ်နော်ဟုတ်ကဲ့ပါဒီမှာ42 mm မှန်ပါတယ်ကျွန်တော်ကလီပါနဲ့တိုင်းတာ42 mm မှန်သွားပြီဆိုလို့ရှိရင်ကျွန်တော်တို့ Micrometer နဲ့ဒီခါကျလို့ရှိရင်တိုင်းကြည့်မယ်Micrometer နဲ့လေ42 mm ဖြစ်ရပါမယ်เนาะ Micrometer နဲ့တိုင်းတဲ့အခါမှာလေ42 mm ဖြစ်နေဖို့လိုပါတယ်ဒါမှတာလျင်သူကလီပါလိုပဲသူကလည်းမှန်မှာဖြစ်ပါတယ်ပေါ့နော်ဟုတ်ကဲ့ပါဒီမှာကျွန်တော် Micrometer နဲ့တိုင်းတဲ့အခါမှာလေ42 mm မှန်ပါတယ်ဒီမှာ3မြန်းနဲ့တန်းနဲ့ရှိနေပေါ့နော် mm အဲ့လိုမျိုး mm အပြည့်ဒါမှမဟုတ်လို့ရှိရင် 0.5 တို့တိုင်းကျင်နေဆိုလို့ရှိရင်တော့ဒီမှာစောစောကကျွန်တော်ပြောသလိုပဲဒီ3မြနဲ့တန်းနဲ့ဖြစ်နေရမယ်နော်အဲ့ဆိုလို့ရှိရင်ဒီမှာသူစာလုံးဒီအပေါ်မှာပါတဲ့အကြောင်းလေးနဲ့ဒါမှမဟုတ်ရှင်ဒီအောက်ကဒီ mm အဲ့ဒီအကြောင်းလေးတွေဒီနှစ်ခုနဲ့တန်းနဲ့ဖြစ်နေဖို့လိုအပ်ပါတယ်အဲ့ဆိုလို့ရှိရင်ကျွန်တော်တို့ဒါကတော့ Micrometer နဲ့ပေါ့နော် mm ဒါမှမဟုတ်ရှင် 0.5 ကိုတိုင်းတာတဲ့ပုံစံကြည့်တဲ့ပုံစံကိုနားလည်ကြလောက်ပြီလို့ထင်ပါတယ်ခင်ဗျာဟုတ်ကဲ့ပါကျွန်တော်ဒုတိယအနေနဲ့ point ကနန်းလေးတွေကိုဘယ်လိုကြည့်တယ်လဲဆိုတာကိုဆက်ပြီးတော့ကျွန်တော်တို့လေ့လာကြမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါခင်ဗျာကျွန်တော်ဒီမှာ25မှာကျွန်တော်စပြီးထားတယ်25နဲ့ကျွန်တော်တလက်မကိုကြည့်မယ်ဆိုလို့ရှိရင်ဒီမှာတစ်စိတ်ချင်းစီဆိုလို့ရှိရင်ဒါက30ရောက်ရင် 0.1 20ဆို 0.2 30ဆိုရင် 0.3 40ဆိုရင် 0.4 เนาะ25.4 25.4ဆိုလို့ရှိရင်အဲ့ဒါကတလက်မရဲ့တန်ဖိုးဖြစ်ပါတယ်เนาะဒီမှာ40ဆိုတာကအဲ့ဒါ 0.4 ကိုပြောတာဖြစ်ပါတယ်เนาะဟုတ်ကဲ့ပါအဲ့ဒါဆိုလို့ရှိရင်ကျွန်တော်ဒီမှာအစိတ်လေးတစ်စိတ်ချင်းစီပေါ့เนาะဒီ2 3 4 5 6 9 10ပေါ့နော်ဒီတစိတ်ချင်းစီက 0.01 ပဲရှိတယ်ပေါ့နော် 0.01 ပဲရှိတဲ့အတွက်ကြောင့်အဲ့ဒီဟာ10စိတ်ဆိုမှ 0.1 ပဲရှိတာဖြစ်ပါတယ်ကျွန်တော်ဒီမှာလှည့်လိုက်တာပေါ့နော်တပတ်ပြည့်တဲ့အတွက်ကြောင့် 0.5 ထိရောက်သွားတယ်ပေါ့နော်ဟုတ်ကဲ့အဲ့ဆိုရှင်ကျွန်တော်နောက်ထပ်တလဲမခွဲကိုကျွန်တော်တို့
ဘယ်လိုကြည့်မလဲဆိုလို့ရှိရင်တလက်မရဲ့တန်ဖိုးက 25.4 နောက်ထပ်သူ့ရဲ့အခွဲဆိုလို့ရှိရင်လက်မဝဲဆိုတော့ 12.7 သူတို့နှစ်ကိုပေါင်းလို့ရှိရင် 30.1 ရှိမှာဖြစ်ပါတယ်ဒီမှာကျွန်တော်30ခွန်ကနေစမယ်3မြနဲ့လှည့်မယ်ပေါ့နော်ဒီမှာအဲ့ဒီတစ်စိတ်ချင်းစီပေါ့နော်အဲ့ဒီတစ်စိတ်ချင်းစီရဲ့10စိတ်ပြည့်ဆိုအဲ့ဒါ 0.1 ပေါ့နော် 0.1 ဆိုလို့ရှိရင်ဒီကောင်က35နဲ့ကြည့်မယ်ဆိုလို့ရှိရင်35 36 30ခွန်ပေါ့နော်30ခွန် 0.1 ဖြစ်ပါတယ်30ခွန် 0.1 ဆိုတော့ဒါတလက်မခွဲရဲ့တန်ဖိုးဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါခင်ဗျာကျွန်တော်တို့ဒီမှာကြည့်တဲ့အခါမှာကျွန်တော်ဒီဟာလှဲရတာပေါ့နော်ကျွန်တော်ဒီအခုလှဲရတာဆိုလို့ရှိရင်ဒီမှာကျွန်တော်လိုတလိုပေါ့နော်ကျွန်တော်ဘယ်လောက် site လိုချင်ဆိုတော့ဒီမှာကျွန်တော်ဒီဟာလေးတွေကိုလှည့်ပြီးတော့မှကျွန်တော်ကြည့်လို့ရတယ်ပေါ့နော်ဒီတစ်ပတ်လုံးမှာ 0.5 ပဲရှိပါတယ်ကျွန်တော်ဘယ်လိုပဲလှည့်ပေါ့နော်ဒီမှာဆိုလို့ရှိရင်ကျွန်တော်တစ်ပတ်ပြည့်စောစော31ကနေကျွန်တော်လှည့်လိုက်32ကနေလှည့်လိုက်ကြဒီမှာ30ခွန် 0.5 ထိဒါကျွန်တော်လှည့်ပြထားတာဖြစ်ပါတယ်ဟုတ်ကဲ့ပါအဲ့ဆိုလို့ရှိရင်ကျွန်တော်တို့ point ကဏ္ဍတွေကိုဘယ်လိုကြည့်လဲဆိုတာသဘောပေါက်တော့ပြီးတော့ထင်ပါတယ်ခင်ဗျာဟုတ်ကဲ့ပါခင်ဗျာကျွန်တော်ဒီနေ့မျှဝေပေးတဲ့အကြောင်းအရာလေးကတော့ micrometer မှာပါတဲ့ကဏ္ဍလေးတွေကိုဘယ်လိုကြည့်တယ်လဲ micrometer ကဘယ်လိုအသုံးဝင်တယ်ဆိုတဲ့အကြောင်းအရာလေးကိုကျွန်တော်ဒီနေ့မျှဝေပေးရတာပဲဖြစ်ပါတယ်ခင်ဗျာအဲ့ဆိုတော့နောက်နေ့ဗီဒီယိုမှာဒီ micrometer ကိုပဲသုံးပြီးတော့ဘယ်လိုမျိုးအပေါက်တွေကိုတိုင်းတာတယ်ဆိုတဲ့ဗီဒီယိုလေးကိုနောက်ထပ်ကျွန်တော်မျှဝေပေးဖို့ရှိတဲ့အတွက်ကြောင့်နောက်ထပ်ဗီဒီယိုကိုလည်းစောင့်မျှော်ပေးပါလို့ပြောရင်းနဲ့ကျွန်တော်ရဲ့ YouTube channel လေးကို like subscribe လုပ်ပေးဖို့တောင်းဆိုရင်အားလုံးကိုနှုတ်ဆက်ပါတယ်ခင်ဗျာ bye bye